မနက်ဖြန်နိုဝင်ဘာလ10ရက်နေ့မှာကြာအောင်မဲ2020ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲကိုရခိုင်ပြည်နယ်တောင်ကုန်းမြို့ကမဲဆန္ဒရှင်ပြည်သူတွေကအထူးစိတ်ဝင်စားနေကြပါတယ်။တိုက်ပွဲဖြစ်ပါမှုတစုံတရာမရှိတဲ့တောင်ကုန်းမြို့မှာမဲဆန္ဒရှင်တသိန်းကျော်ရှိတဲ့အထက်မြို့ပေါ်၄ရွေးကကလူဦးရေ2000ကျော်ပဲဘဲဘဲခွင့်ရတော့မှဖြစ်တဲ့အတွက်မဲဆန္ဒရှင်တွေအနေနဲ့ရွေးကောက်ပွဲကိုအထူးစိတ်ဝင်စားနေကြတာလည်းဖြစ်ပါတယ်။လူဦးရေ2000ကျော်ရဲ့ဆန္ဒမဲနဲ့အဆုံးဖြတ်ပေးမဲ့ရွေးကောက်ပွဲဖြစ်ပြီးပါတီ၄ခုအကြိတ်နဲ့ရှင်ပြန်ရမယ့်အခြေအနေတွေကြောင့်မနက်ဖြန်ရွေးကောက်ပွဲကိုအထူးစိတ်ဝင်စားမိတယ်လို့တောင်ကုန်းဒေသခံမတ်မျိုးစုလိုင်ကပြောပါတယ်။ရွေးကောက်ပွဲကိုစိတ်ဝင်စားမှုကအရန်မြင့်တက်နေတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်လေမအားတို့ရခိုင်ပြည်မှာပေါ့နော်။မအားတို့တောင်ကုန်းမြို့မှာဆိုလို့ရှိရင်လူပေါင်း3000ကျော်မေးပေးခွင့်ရှိတယ်။ဒါမဲ့အခုလို့ဆယ်မှာတော့တောင်ကုန်းမြို့ကို4ရက်ကွယ်လူ2000ကျော်ပဲမေးပေးခွင့်ကြံတော့တယ်။ပါတီအားလေးလေးခုဖြစ်တယ်။အဲ့ဒီကတောင်ကုန်းမြို့သူမျိုးသားတွေကဘယ်ပါတီကိုပေးမလဲ။ဘယ်လိုမျိုးအစိုးရကောင်တရားကိုဖော်ဆောင်နိုင်မလဲဆိုတာတောင်ကုန်းဒီလေမြို့ကို4ရက်ကွယ်မှာပဲမူတည်နေတယ်။အဲ့ခါကြလို့ရှိရင်အရန်ကောင်မစိတ်ဝင်စားမှုမြင့်တက်နေတယ်တောင်ကုန်းမြို့မှာ2020ရွေးကောက်ပွဲကိုကျင်းပခွင့်ရတဲ့ရက်ွက်တွေကတော့တိန်တောင်ရက်ွက်၊ကုဒရက်ွက်၊ကံမရက်ွက်နဲ့ချောင်းကောက်ရက်ွက်တို့ဖြစ်ပြီးလေးရက်ွက်ပေါင်းမှာမဲယုံ28ယုံရှိနေပါတယ်။မဲပေးမဲ့ပြည်သူတွေစိတ်လုံခြုံမှုရရှိဖို့နဲ့မဲယုံရဲ့လုံခြုံရေးကိုအဓိကထားဆောင်ရွက်ထားတယ်လို့တောင်ကုန်းမြို့နယ်ချောင်းကောက်ရက်ွက်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလတ်တင်ကပြောပါတယ်။ပထမဆုံးအနေနဲ့ COVID-19 နဲ့ရွေးကောက်မကူးစက်ရအောင်တယောက်နဲ့တယောက်ခိုင်တန်းစီပြီးတော့ငါခလန်လန်ကနေပြီးတော့ရှောက်ပြီးခွာလောက်ကနံပြီးတယောက်ချင်းတယောက်ချင်းဝင်ပြီးတော့မေယုံကိုသွားဖို့စီစဉ်ထားပါတယ်။အဲ့တော့နီးပြီးစီစဉ်တာကလာမေပေးဖို့လာရောက်တဲ့လူတွေကိုဆောင်ကမေယုံဝင်နဲ့မေယုံကအတွင်းမှာပေါ့။ဒီဖီရှေးဖီစ်တို့ပေါ့။နောက်ပြီးရင်မတ်စ်တို့တက်ဟိုစပရေးဖန်ဖို့လူတွေနဲ့ကျွန်တော်အားလုံးစီစဉ်ထားပါတယ်။အပြင်စီးအနေနဲ့ကရဲဘွယ်ကအထူးရည်နဲ့စီစဉ်တော့ပြီးရင်အတွင်းမှာဆိုလို့ရှိရင်လည်းပြည်သူရည်နဲ့ရှိရစီစဉ်တော့ရတယ်။နောက်မေးယုံမှာဆိုလို့ရှိရင်မြန်မာဟိုလုံချုံရေးတယောက်စီအလုံးမေးယုံမှာစီစဉ်ထားပါတယ်။မိလာရောက်ပြီးစိတ်ကူတီစိတ်ညုံညင်မှုမရှိအောင်ကျွန်တော်တို့တူရှင်ဆေးပြင်းနဲ့မှန်ပြီးစအောင်လို့မေးယုံမေးပေးတဲ့နေရာမှာစိတ်ကြည်ကြည်လင်လင်နဲ့ရှင်းရှင်းသာသာပြအောင်ကျွန်တော်စီစဉ်ထားပါတယ်။အနိမတ်တချိန်မဲပေးခွင့်ရတဲ့ရွေးကောက်ပွဲဖြစ်တဲ့အတွက်ပြည်သူတွေရဲ့ရွေးချယ်မှုကပြည်သူ့အကျိုးပြုမဲ့ကောင်းမွန်တဲ့အစိုးရတရက်ကိုအကောင့်ထပ်ဖော်နိုင်မလားဆိုတာစိတ်ဝင်စားစရာဖြစ်တယ်လို့တောင်ကုန်းဒေသခံမတ်မြတ်သူစာကျော်ကပြောပါတယ်။အကြောင်းမူကတော့ရှိပါတယ်။ဘာဖြစ်လို့လဲဆိုတော့အနိမတ်တခါပေးရတဲ့ရွေးကောက်ပွဲမှာပြည်သူလူထုတွေရဲ့ထက်ကနေပြီးတော့ဒီဆန္ဒမေးကိုမှန်မှန်ကန်ကန်ပေးဖို့လို့ပြောလို့ချင်းနေ။ဒါမှသာဟောအစိုးရတဲ့တခုဟောကောင်းမွန်တဲ့အစိုးရတဲ့တခုဖြစ်ပေါ်လာပြီးတော့ကိုတိုင်းဒီကိုလူမျိုးအတွက်ကောင်းမှုနဲ့အစိုးရတဲ့တည်းဖြစ်လာမျိုးလို့လည်းယုံကြည်ပြီးရတာကြောင့်ဒီဝင်ပေါက်ပွဲတော့အကင်းကိုစိတ်ဝင်စားမိပါလေ။တောင်ကုန်းမြို့မှာ2020ရွေးကောက်ပွဲကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ၊ရခိုင်မျိုးသားပါတီ၊ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်ခိုင်မျိုးပါတီတို့ကအကြိတ်နဲ့ရှင်းပြကြရမှာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်၉ခုနဲ့မြို့နယ်၄ခုကရက်ွက်နဲ့ကြေးရအုပ်စုတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲဖျက်သိမ်းခဲ့ပါတယ်ခင်ဗျာ။